ပုံရံမင်းကြီး Francis ဟာဒီကနေ့တောင်ကိုရီးယားနိုင်ငံကိုရောက်ရှိသွားပါပြီ။တောင်ကိုရီးယားနိုင်ငံမှာ Catholic ဘာသာသာသနာပြုလုပ်ငန်းအတွက်အသက်ပေးဆောင်ရွက်ခဲ့သူတွေကိုဂုဏ်ပြုဖို့စီစဉ်ထားတဲ့တစ်ချိန်ထဲမှာ Community ပြုနိုင်ငံကိုလည်းအမှားစကားပါဖို့ရည်ရွယ်တယ်လို့အကဲခတ်တွေကသုံးသပ်ကြပါရယ်။ခရီးရန်ဘာသာဝင်အ ਨੇ ဆုံးတန်း30လောက်ရှိတဲ့တရုတ်နိုင်ငံနဲ့ပတ်သက်လို့တရုတ်နယ်ဘွားအမေရိကန်နိုင်ငံသားတွေရဲ့အမြင်နောက် VOA သတင်းကြောင့် Gromi Sovolesli ရဲ့သတင်းပေးပို့ထားတာကိုတော့ဒေါ်လာလတ်တန်းကတင်ပြပေးပါမယ်ရှင် Amazing Grace ဒီမှာတီးကတော့အမေရိကန်နိုင်ငံမှာလူသိများဆုံးတီးတွေတွေမှာပါဝင်ပြီး Washington မြို့တော်အနီးရှိ Harvest Duke ခရီးရန်ကျောင်းမှာဒီတီးကိုတရုတ်ဘာသာနဲ့ဝတ်ပြုတည်ဆူခဲ့ကြတာဖြစ်ပါတယ်ခရီးယံဘာသာဟာတရုတ်နယ်ဘွားအမေရိကန်နိုင်ငံသားတွေကြားအတော်လေးအခြေခံနေသလိုတရုတ်နိုင်ငံမှာလည်းကိုယ်ွယ်သူတွေတိုးနေတာဖြစ်ပါတယ်။ဒါကြောင့်လည်းတရုတ်ခရီးယံဘာသာဝင်တွေဟာတနည်းကြားကဘာပေါ်မှာအများဆုံးဖြစ်လာနိုင်မယ်လို့အကဲခတ်တွေကသုံးသပ်ကြတာလည်းဖြစ်ပါတယ်။စာရေးဆရာလည်းဖြစ်လှုပ်ရှားသူတူလည်းဖြစ်တဲ့ UG ဟာအမေရိကန်ပြည်ထောင်စုကိုမလာရောက်မီခရီးယံဘာသာဖြစ်လာခဲ့တာ10နှစ်လောက်ရှိသွားပြီဖြစ်ပါတယ်။သူကခရီးယံဘာသာဟာတရုတ်နိုင်ငံမှာပြန်ပွားလာတာဟာ1989ခုတည်နေမယ့်ရင်းပြင်ဒီမိုကရေစီလှုပ်ရှားမှုကြီးနှိတ်ကိုခံရပြီးဖြစ်တယ်လို့ပြောပါတယ်။ဒါထင်မှန်တဲ့ခေါ်စားတည်နေမယ့်ရေခင်းပြီးမှတော့တရုတ်ကွန်မြူနစ်ပါတီကိုရောမတ်စ်ဝါဒီရောမော်စီရုံဝါဒအယူဆတွေကိုရောဘယ်သူမှမယုံကြတော့ပါဘူး။ဒါအပြင်မြို့ပြတွေကိုပြောင်းရွှေ့နေထိုင်ကြသူတွေကြောင့်ကြီးတဲ့ထုံတမ်းဓလေ့တွေပျောက်ွယ်သလိုမျိုးကြီးတွေမှလည်းလူမှုအဖွဲ့အစည်းဆောင်ရွက်မှုတွေဟာလိဟင်းနေတာတွေရှိတယ်လို့ယူကြည်ကပြောပါတယ်။那中国人没有权利来选择自己的တရုတ်နိုင်ငံသားတွေအနေနဲ့သူတို့ရဲ့ခေါင်းဆောင်မှုကိုရွေးချယ်ပိုင်ခွင့်မရကြပါဘူး။တမရလွှတ်တော်အမတ်တွေကိုဒီအမေရိကန်နိုင်ငံသားတွေလိုမျိုးရွေးချယ်ခွင့်ရကြသလိုသူတို့ကမရကြပါဘူး။ဒါပေမဲ့လည်းဖျားเจ้าတွေမှာတော့သူတို့ရဲ့တရားဟောဆရာတွေဂောဘကလူကြီးတွေကိုတော့ရွေးချယ်ခွင့်ရလာကြပါပြီ။ဧပြီလတုန်းကဝန်ကျောင်းမှာခရီးယံဖျားเจ้าတွေအဖြတ်ခံရဖို့ကိုဝိုင်းဟန်တားကြရမှာတရုတ်ခရီးယံဘာသာဝင်တွေကလူတိုင်းတွေအဖြစ်တားခဲ့ကြတာလည်းဖြစ်ပါတယ်တရုတ်အာဏာပိုင်တွေကတော့ခရီးယံဖျားเจ้าတွေကိုဘူဒိုဇာတွေနဲ့ခုလိုဖြစ်ရတာဟာအင်ယာမီတိဆောက်မှုစီးမင်းတွေကိုချိုးဖောက်လို့ဖြစ်တယ်လို့ပြောကြပါတယ်ဝန်ချတမာတော့ဟာဗတ်ခရီးယံဖျားเจ้าရဲ့တရားဟောဆရာဟောင်းတူဖြစ်တဲ့ဇန်ဘူလီကတရုတ်နိုင်ငံမှာခရီးယံတွေအပေါ်စနစ်တကျနှိတ်ကုပ်မှုတွေရှိနေတဲ့အကြောင်းပြောပါတယ်ယူပီဖို့ကျောက်ဟွေယွ纯洁ပြည်내မှုပိုပြင်းထန်လေခရီးယံဖျားเจ้าတွေအနေနဲ့ပိုပြီးတန့်စင်လေဖြစ်လာပါတယ်။ဒါကြောင့်ပြည်내မှုတွေပိုလာလေခရီးယံဖျားเจ้าတွေမှာပိုထောက်ခံသူများပြီးတက်ကြွလှုပ်ရှားမှုလည်းပိုများလာပါတယ်။ဆယ်လေးရက်ကနေ၁၈ရက်နေ့အထိကြာမြင့်မဲ့ပိုယဟမင်းကြီးဖရန်စစ်ရဲ့အာရှခီးစဉ်ဟာ25နှစ်အတွင်းပိုယဟမင်းကြီးတဦးအနေနဲ့ပထမဦးဆုံးအာရှကိုထွက်တဲ့ခီးစဉ်ပဲဖြစ်ပါတယ်။နောက်ဆုံးကိုရီးယားကိုရောက်ခဲ့တဲ့ပိုယဟမင်းကြီးကတော့ဒုတိယမြောက်ဂျွန်ပေါ်ပဲဖြစ်ပြီး1989ခုနှစ်ကရောက်ရှိစဉ်ထိုစဉ်တောင်ကိုရီးယားကိုအသွားတရုတ်အစိုးရကပိုယဟမင်းကြီးရဲ့လေယာဉ်ကိုဖြတ်တန်းခွင့်မပြုခဲ့ပါဘူးပိုယဟမင်းကြီးဂျွန်ပေါ်ဟာအရှိဥရောပမှာကွန်မြူနစ်ကြဆုပ်မှုအတွေ့ပါဝင်ဆောင်ရွက်ခဲ့သူတဦးရဲ့လို့ပြောဆိုကြတဲ့လူတွေရှိပါတယ်အသက်89နှစ်အရွယ်ရှိပြီဖြစ်တဲ့ပိုယဟမင်းကြီးဖရန်စစ်အနေနဲ့တောင်ကိုရီးယားမှာအသက်ပေးခဲ့ကြတဲ့ခရီးယံသာသနာပြုတွေအတွက်ဂုဏ်ပြုကြီးမြင့်ပွဲရှိတယ်လို့တပ်ကြနေဖြစ်တဲ့အာရှလူငယ်များနေ့မှာကက်သစ်လူငယ်များနဲ့တွေ့ဆုံမှုရှိပါတယ်။ပိုယဟမင်းကြီးဖရန်စစ်နေနဲ့နောက်နှစ်ဇန်နဝါရီလမှာတီရီလင်ဂါနဲ့ဖိလစ်ပိုင်တို့ကိုတွားရောက်ဖို့ရှိတယ်လို့ဂျပန်ကိုလည်းတွားရောက်ဖို့ရှိတယ်လို့သိရပါတယ်။